One Sunday, yeah, breathe them ya, alumbe mingla washing, Domini Jamai is seasonally, the other day just like by. Tinima, the papi made Jamia Ligaro. Nira is sat out to Rima, Tetuin sat on it up today. Greet all your nepatate, a jujizu lirigo, the papi my chipare. Tiro a seasoning Sakema, Jamaria, one Sunday go, subscribe to BK Washi. At the denied the ya onule, Bina Kalan Ligo, take BK Wano. Greet all your heart, the late Choi. Lejauna, Li Yoga, Nyaujana, Bana Inche, Dulane, to a city narigo, Yogin Sivai, Tapi, Wamigo, Gonsiti, Asaji, Luisiti, Amuda Agu, Dubuasiti, Amuda Mimiadu, Tuita Mangan Sitine, Sishun Lansiti Nugo, Pisivai, Guido Yama, Parigaunle Surao, Pipiapima Pipai, Nemeti Eterni Negaro, Guido Yago, Hinchu Chetabda, Josajin Pi, Lituli Al, Sito Yogarigo, Yosivai, နမနေနေနဲ့ကတော့ခွေးတော့ရက်ကိုကျိတ်ပြီးတော့အဲ့ဒီအချိန်နဲ့ရှေးယုံနာကိုစွတ်လင်းပေးခြင်းဖြင့်ပျောက်ကင်းစေနိုင်ပါတယ်။နောက်တစ်ချက်ကတော့ထန်းရည်အရက်ကြာရှည်စွာတောက်သုံးသူတွေအနေနဲ့တစ်နှစ်တစ်ခါခွေးတော့ရက်ကိုစက်သားနဲ့ဆက်စားခြင်းအပြင်ခန္ဓာကိုယ်အတွင်းမှာရှိတဲ့အဆိပ်အတောက်တွေကိုပြေပျောက်စေပါတယ်။နောက်တစ်ချက်ကတော့အရွက်ကိုကျိတ်ပြီး အုံးစီပေးခြင်းဖြင့်အဖို့အချိန်များလည်းပျောက်ကင်းစေပါတယ်။ခွေးတော့ရက်ကိုတကြားနဲ့ထောင်းပြီးအုံပေးမယ်ဆိုရင်တော့အကျော်အစ်လွဲခြင်းပျောက်ကင်းစေပါတယ်။ခွေးတော့ရက်ကိုဘဲဥနဲ့ကြော်စားမယ်ဆိုရင်တော့ခွန်အားတိုးဝါစေတယ်။နောက်တစ်ချက်ကကြတော့ခွေယူပြန်စေအန်စေနဲ့တလေးရွှင်စေများမှာထည့်သွင်းအသုံးပြုနိုင်ပါတယ်။နောက်ဆုံးတစ်ချက်ကိုပြောရမယ်ဆိုရင်တော့ခွေးတော့ရက်ကိုကြက်ရိုးနဲ့ဟင်းရည်
ခဲ့တာပဲဖြစ်ပါတယ်။အချိန်ပေးပြီးကြည့်ရှုခဲ့တဲ့အတွက်ပရိသတ်များကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်။ထပ်မံပြီးတော့လည်းအကျိုးရှိမဲ့ဗီဒီယိုများကိုဆက်ပြီးတင်ဆက်ပေးဖို့မှာဖြစ်တဲ့အတွက်ကြောင့်စောင့်ကြည့်အားပေးကြဖို့မမေ့ပါနဲ့ဦးနော်။ဝမ်းချန်တဲ့ပရိသတ်များအားလုံးပဲတာယာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေ။